မင်္ဂလာပါ Adobe Village page ကနေပြီးတော့လူကြီးမင်းတို့ကိုပြန်လဲကြိုးဆိုပါတယ်ကျွန်တော်နာမည်ကတော့ရဲသူအောင်ပါဒီနေ့ကျွန်တော်သင်ပေးမယ့်အကြောင်းအရာကကျွန်တော်တို့ဒီ photo editing software ဖြစ်တဲ့ Adobe Photoshop Lightroom နဲ့မှာပေါ့နော်ကျွန်တော်တို့ဒီ black and white အဖြူအမဲဓာတ်ပုံတွေကိုဘယ်လိုမျိုးကာလာထည့်ရမလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးသွားမှာဖြစ်ပါတယ်ဟုတ်တယ်အဲ့တော့ကျွန်တော်တို့ဒီနည်းနည်းတော့ခေါင်းစဉ်ကထူးဆန်းနေမှာပေါ့နော် black and white ပုံတွေကိုဒါတချို့သိရသူတွေလည်းတီးပြီးသားလည်းရှိလိမ့်မယ်ပေါ့နော် black and white ပုံတွေကိုကျွန်တော် Lightroom ထဲမှာဘယ်လိုမျိုးဒါ color ထည့်မလဲပေါ့နော်ထည့်လို့ရလာပေါ့နော်ကျွန်တော် black and white ကိုပြောင်းလိုက်တဲ့ချိန်မှာကျွန်တော် hue saturation luminance တို့ color တို့ဒီကျွန်တော် color နဲ့သက်ဆိုင်နေပေါ့နော် vibrance တို့ saturation တို့သုံးလို့ပါမရတော့တာဘယ်လိုမျိုး color ထည့်မလဲဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့သင်ပေးသွားမယ်အဲ့တော့ကျွန်တော်ဒီခေါင်းစဉ်ကိုဒီနေရာမှာနည်းနည်းဖြတ်ပြောချင်တာပေါ့နော်ဒါ creation ဘိုင်းနဲ့နည်းနည်းတွားပြီးတော့စိုင်နေပေါ့နော်ဘယ်ကာလာကအမှန်ရှိရတော့ဘယ်ကာလာကြည့်လို့ကောင်းတာလဲဆိုတော့ဒါကျွန်တော်ဘာမှတော့မပြောချင်ဘူးလူကြီးမင်းတို့တငယ်ချင်းတို့ကျွန်တော်ဝါသနာဓာတ်ပုံဝါသနာတူရပေါ့နော်ကျွန်တော်ဒီလုံနီးကိုပဲပြောပြမယ်ပေါ့နော်ကိုဒီ black and white ပြောင်းပြီးတော့မှဘယ်ကာလာကိုကြိုက်လဲဆိုတော့ဒါကိုရဲ့အပိုင်းနဲ့ဆိုင်သွားပြီဟုတ်ပြီနော်โอเคအဲ့တော့ကျွန်တော်ဘယ်လိုမျိုး black and white တွေကိုဒီအဖြူမဲ့ဓာတ်ပုံတွေကိုကာလာဘယ်လိုထည့်လို့ရလဲဆိုတော့ကျွန်တော်အတူတူကြည့်လိုက်အောင်နော်အဲ့တော့ကျွန်တော်အခုရောက်နေတာဆိုလို့ရှိရင်ဒီမှာ library module ပေါ့နော်ကျွန်တော်ဒီ library module မှာပုံတွေကို manage စီမံခန့်ခွဲလို့ပဲရတဲ့အတွက်ကြောင့်မလို့ဒါ develop module ကိုကျွန်တော်သွားလိုက်မယ်ပေါ့နော်အဲ့တော့ develop module ကိုကျွန်တော်ရောက်တာနဲ့ဒီမှာကျွန်တော်တို့ရဲ့ပုံကိုကျွန်တော်ကစပြီးတော့ editing စလုပ်တော့မယ်ပေါ့နော်ဒါနဲ့စကားမဆက်ဒီပုံကကျွန်တော် black sea ဘေးနားမှာရိုက်ခဲ့ရပါတော့ကျွန်တော်လည်းဒါ black sea ဘေးနားမှာကမ်းခြေဆိုတာနဲ့ပင်လယ်ကမ်းဆိုတာနဲ့ဒါ black sea ပဲဖြစ်ဖို့များတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီ black sea ဆိုရဲကမ်းခြေတစ်လျှောက်ကမ်းရိုးတစ်လျှောက်ကျွန်တော်ရှောက်သွားခဲ့တော့ငါရိုက်ခဲ့တဲ့ပုံတွေဖြစ်တဲ့အတွက်ကြောင့်မလို့ပါโอเคအဲ့တော့ဒီပုံလေးကိုကျွန်တော်တို့ကအရင်ဆုံးကျွန်တော်ပြောခဲ့တဲ့အတိုင်းပဲ black and white အဖြူမဲပြောင်းမယ်ပြီးရင် color တွေထည့်မယ်ဟုတ်ပြီနော်โอเคဒီမှာဆိုလို့ရှိရင်သူဒီ shadow မှာ clip မဖြစ်နေပေါ့နော်ဒီကောင်လေးကိုကျွန်တော်ဖြောက်လိုက်မယ်ဒါဆိုလို့ရှိရင်ပြီးတော့ရေးမကြည့်အဲ့တော့ကျွန်တော်တို့အရင်ဆုံးဘယ်လိုမျိုးကျွန်တော်တို့ black and white အရင်ဆုံးပြောင်းရမလဲဆိုတော့ကျွန်တော်တို့ရဲ့ပုံတွေကိုကျွန်တော်က black and white ပြောင်းခြင်းဒီ basic panel တွေကိုလာပြီးလို့ရှင်ဒီ color ရဲ့ညာဘက်မှာပေါ့နော် black and white ဆိုတာရှိဒီကောင်အဖြူမဲပေါ့နော်ဒီကောင်လေးကိုကျွန်တော်နှိပ်လိုက်ဒါဆိုလို့ရှင်ကျွန်တော်တို့ပုံဒီအခုလိုပဲ black and white ဆိုတဲ့အဖြူမဲပုံကိုကျွန်တော်ပြောင်းတော့မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ပြောင်းသွားတဲ့ချိန်မှာပေါ့နော်ဘာထူးခြားချက်တွေ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ vibrance နဲ့ saturation ဆိုလို့ရှိရင်ဒါမဲဝါးပြီပေါ့နော်သူ့ကိုကျွန်တော်တို့ကသုံးလို့မရတော့ဘူးပြီးရင်နောက်တစ်ခုကကြတော့ကျွန်တော်တို့ရဲ့ဒီ panel ထဲမှာပေါ့နော်ဒီ basic tone က black and white ကိုကျွန်တော်ကပြောင်းနေတဲ့အတွက်ကြောင့်မလို့သူ့မှာကျွန်တော်တို့ဒီ HSL လို့ခေါ်တဲ့ hue saturation luminance ဆိုတဲ့ tab ကလေးမရှိတော့အဲ့တော့ကျွန်တော်ပြန်ပြမှာနော်ကာလာကိုကျွန်တော်ပြန်သွားလိုက်မယ်သွားပြီးလို့ရှိရင်ကျွန်တော်ဒီမှာ HS ကာလာဆိုပြီးတော့ကျွန်တော်ရှိဒီမှာဆိုလို့ရှိရင်ကျွန်တော်ဝက်ပုံနဲ့ကာလာဖြစ်တဲ့အတွက်ကြောင့်မို့ကြိုက်တယ်လို့ကျွန်တော်ကဒီ hue saturation luminance ဆိုတဲ့ slider bar 3ကိုကြိုက်တယ်လို့ control လုပ်လို့ရတယ်ထိန်းချုပ်လို့ရတယ်နော်အဲ့တော့ဒီမှာ basic panel မှာကျွန်တော်က black and white ပြောင်းလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ HS panel ကဒါမရှိတော့ဘူးเนาะအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော် color တွေဘယ်လိုပြောင်းမလဲဒါပြဿနာဖြစ်လာဘူးเนาะအဲ့တော့လူကြီးမင်းတို့ဒီနေရာမှာ concept ပေါ့เนาะကျွန်တော်ဒီနောက်ွယ်အလုပ်လုပ်ပုံအကြောင်းကျွန်တော်ပြောပြချင်တယ်ဘယ်ပုံကိုပဲပြောင်းပေါ့เนาะထားလိုက်ပါတော့ကျွန်တော် color နဲ့ပြောင်းခဲ့တုန်းက color တုံးလေးတွေရှိတယ်ဒါပေမဲ့ black and white ကိုပြောင်းတဲ့အချိန်မှာကျွန်တော်ဒီ color တုံးတွေပဲမရှိတော့ပါပုံတစ်ပုံမှာဘာရှိနေတယ်လဲဆိုလို့ရှိရင် shadow နဲ့ highlight နဲ့ကျွန်တော်ရှိတယ်ဟုတ်ပြီနော်အဲ့တော့ဒီပုံမှာဆိုလို့ရှိရင် highlight ကကြတော့ကျွန်တော်ဒီနေရာလေးတွေဖြစ်မယ်ပေါ့နော် shadow ကကြတော့ကျွန်တော်ဒီနေရာလေးတွေဖြစ်မယ်ဟုတ်ပြီအဲ့တော့ကျွန်တော် Lightroom နဲ့မှာ black and white တော့ပြောင်းလိုက်ပြီဒါပေမဲ့ shadow နဲ့ highlight နဲ့ရှိသေးတာတော့သိတယ်ဒါပေမဲ့ကျွန်တော်ဒီ shadow နဲ့ highlight မှာ color ဘယ်လိုထည့်ရမလဲဟုတ်ပြီနော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်မေးစရာစဉ်းစားစရာအချက်တစ်ချက်ဖြစ်လာပြီအဲ့တော့လူကြီးမင်းတို့ကျွန်တော်ပြန်မေးမယ် Lightroom နဲ့မှာ shadow နဲ့ highlight ကိုဒါ Lightroom နဲ့မှာမဟုတ်ဘူးပေါ့နော် channel photo editing software မှာလည်းဒီပုံစံပဲပေါ့နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီထားလိုက်တော့ကျွန်တော်က Lightroom နဲ့ပဲပြောမှာနော်အဲ့တော့ကျွန်တော်ဒီ photo editing software ဖြစ်တဲ့ Lightroom နဲ့မှာ shadow နဲ့ highlight နဲ့ကို color ထည့်ခြင်းလို့ရှိရင်ကျွန်တော်တို့ကဘယ်ရာကိုယူသုံးလဲကျွန်တော်မေးလိုက်ပြီပေါ့နော်ဟုတ်ပါတယ်ကျွန်တော် split tone ကိုကျွန်တော်တို့ကယူသုံးပြီးတော့ shadow နဲ့ highlight နဲ့မှာ color ထည့်လို့ရတယ်ဒီအချက်ကိုကျွန်တော်တို့ကယူပြီးတော့ကျွန်တော်တို့ရဲ့ black and white အဖြူမဲဓာတ်ပုံတွေ color tone တွေမရှိတော့냐လဲပဲသူ့ရဲ့ဒီ
shadow နဲ့ highlight မှာကျွန်တော်တို့ဒီ color ထည့်ခွင့်ရှိရဲအဲ့တော့ shadow နဲ့ highlight မှာ color ထည့်လို့ရတယ် split tone တွေကိုကျွန်တော်ကယူပြီးတော့သူ့မှာကျွန်တော်တို့ဒီ color ထည့်ပေးလို့ရသေးတယ် okay အဲ့တော့ကျွန်တော်စမ်းကြည့်လိုက်အောင်နော်ဒီမှာကျွန်တော်တို့စိတ်ဝင်စားဖို့ကောင်းတယ် split tone တွေကိုကျွန်တော်ဖွင့်ကြည့်ရချိန်မှာကိုကြိုက်တယ်လို့ color ကိုဖန်တီးလို့ရတယ်အဲ့တော့ဒီနေရာမှာ split tone တွေကိုကျွန်တော်ကဘယ်လိုအသုံးပြုလို့ရလဲဆိုတော့ကျွန်တော်သိရမယ်တကယ်လို့လူချင်းမင်းကဒီမှာ who ဆိုရဲဒီ slider bar လေးကိုညာဘက်ကိုတိုးမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာမှပြောင်းလဲတာတွေ့ရမှာတော့မဟုတ်ဟုတ်ပြီနော်တကယ်လို့ကိုကအဲ့လိုမဟုတ်ဘူးသူ့ကိုကျွန်တော်တို့က color တွေကဘယ်လို change သွားလဲဆိုတာတွေးကျင်တယ်ဆိုလို့ရှိရင် order ဖြစ်ဖြစ်ဒါမှမဟုတ်သင်က mass box user ဆိုလို့ရှိရင် option key ဖြစ်ဖြစ်နှိပ်ပြီးတော့ကျွန်တော်တို့ရဲ့ who slider bar လေးကိုညာဘက်ကိုတိုးပေးလိုက်လို့ရှိရင်ကျွန်တော်တို့ပုံမှာဒီ who ရဲ့အောက်မှာပေါ့နော်ဒီ saturation ဆိုရဲ slider bar ဒုတိယ slider bar ဟုတ်ပြီနော်ဒီဒုတိယ slider bar 100% full ဖြစ်နေတဲ့ effect မျိုးနဲ့တွေ့ရမှာဖြစ်ပါတယ်ကျွန်တော်ပြောချင်တာကကျွန်တော်ခု order နှိပ်ထားတဲ့အတွက်ကြောင့်မလို့ saturation ကိုကျွန်တော်ကညာဘက်အစုံဆုံးကိုတိုးပြီးတော့100% မလုပ်ခဲ့တော့လည်းပဲကျွန်တော်တို့ဒီ order ဒါမှမဟုတ် option နှိပ်ခဲ့တဲ့အတွက်100% ပုံစံနဲ့ဒီကျွန်တော်တို့ရဲ့ပုံထဲမှာကျွန်တော်တို့ဒီ preview အနေနဲ့မြင်နေရမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာကြိုက်တဲ့ color ကိုထားလို့ရတယ်ဒါလူချင်းမင်းတို့တငယ်ချင်းတို့ရဲ့အပိုင်းဖြစ်သွားပြီဒါကျွန်တော်လည်းမဆိုင်တော့ဘူးကိုယ့်ရဲ့ color ကိုကြိုက်တယ်လို့ public ကိုချပြလို့ရတယ်ဒီထဲမှာဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီ color လေးကိုကြိုက်တယ်ကြိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီနေရာလေးမှာရပ်ထားနိုင်မယ်ပြီးကျွန်တော် saturation ညာဘက်ကို amount တစ်ခုဒီပါနော်ကျွန်တော်ဒီတိုးလိုက်ဟုတ်ပြီနော်ဒါကကျွန်တော်က highlight မှာ color ထည့်တာဟုတ်ပြီ shadow မှာဘယ်လို color ထည့်မလဲဆိုလို့ရှင်ဒီမှာကျွန်တော် order ကိုပဲထည့်နေလိုက်မယ်နှိပ်ပြီးလို့ရှိရင် who ကိုကျွန်တော်ဆက်သွားမယ်ကိုဒီ shadow မှာဘယ် color ထည့်ခြင်းလဲပေါ့နော်အဲ့တော့ကျွန်တော်ကအပြာရောင်လေးထည့်ခြင်းလဲဒီအတွက်ကြောင့်မလို့ကျွန်တော်ဒီ saturation ကိုညာဘက်ကိုနည်းနည်းတိုးလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာမှာဂျားဖြတ်ပြီးတော့ပြောချင်တာတခုပါပါကျွန်တော်တို့ဒီ black and white မှာ color ထည့်တဲ့ချိန်မှာ sepia tone ဆိုပြီးတော့ကျွန်တော်တို့ဒီ tone လေးတစ်ခုရှိရပါတော့ color လေးတစ်ခုရှိရဒီကောင်လေးကိုလည်းဒီလိုကျွန်တော်တို့ဒီလိုပုံစံအနေနဲ့ပဲထည့်လို့ရပါတယ်ဟုတ်ပြီနော်သူ့ရဲ့ sepia tone ရဲ့သဘောတရားcolor theory သဘောတရားကြတော့ကျွန်တော်တို့ဒီ highlight ကိုတိတ်ပြီးတော့မကစားဘူး shadow မှာသူဒီ orange ဘက်ကိုလိမ္မော်ရောင်ဘက်ကိုတွားတယ်ပေါ့နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ who ကိုကျွန်တော်တို့ကပြန် short ပြီးတော့သူ့ကိုလိမ္မော်ရောင်ထားလိုက်မယ်ထားပြီးလို့ရှိရင် saturation ကိုကျွန်တော်တို့ဒီလောက်လေးထားလိုက်မယ်ပြီးရင်ကျွန်တော်တို့ highlight မှာကျွန်တော်ဘာမှမကစားဘူးဒါ severe tone ရဲ့ပုံစံပဲဒါအောင်မှလူကြီးမျိုးကကြိုက်တယ်လို့ creation လုပ်လို့ရတယ်Okay အဲ့တော့ကျွန်တော်ရဲ့ဒီနေ့ knowledge sharing လုပ်ပေးရဲ့ဒီ tutorial လေးကတော့ဒီလောက်ပါပဲကျွန်တော်ခေါင်းစဉ်ကပါတော့ black and white အဖြူမဲ့ဓာတ်ပုံတွေမှာ creation စံစံ color တွေကိုဘယ်လိုထည့်မလဲဟုတ်ပြီနော်ဒါနဲ့ပတ်သက်ပြီးကျွန်တော်ဒီနေ့သင်ပေးသွားတယ်အဲ့တော့ကျွန်တော်နည်းနည်းလောက်လေး recap အနေနဲ့ပြန်လုပ်ပေးပါမယ်နော်ကျွန်တော် black and white ပြောင်းတဲ့ချိန်မှာကျွန်တော်ရဲ့ Adobe Lightroom ထဲမှာကျွန်တော်ဒီ hue saturation luminanceဒါမှမဟုတ် vibrant saturation slider bar တွေကိုကျွန်တော်ကစားခွင့်မရှိတော့ဒါပေမဲ့သူ့ရဲ့နောက်ွယ်အလုပ်လုပ်ပုံကဘာလို့ကျွန်တော်ပုံကိုအဖြူမဲပြောင်းလိုက်တော့လဲပဲကျွန်တော်ဒီ highlight ရှိသေးတယ် shadow ရှိသေးတယ်အဲ့တော့ Lightroom ထဲမှာဖြစ်ဖြစ် channel photo editing software မှာဖြစ်ဖြစ် split toning ဆိုတာရှိတယ် split toning ရဲ့အလုပ်လုပ်ပုံကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ highlight နဲ့ shadow color ထည့်ခြင်းတဲ့အခြေအနေမှာအသုံးပြုလို့ရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ black and white ဒီ color tone မရှိတော့လည်းပဲhighlight နဲ့ shadow ရှိသေးတဲ့အတွက်ကြောင့်မလို့ split tone ကိုကျွန်တော်ယူသုံးပြီးတော့ဒီအကျိုးကျေးဇူးကို advantage ကိုကျွန်တော်ကယူသုံးပြီးတော့ဒီ split tone ထဲမှာ black and white ပုံတွေကိုကျွန်တော် creation စံစံ color တွေထည့်လို့ရတယ်ဆိုတော့ပြောရင်းနဲ့ပဲကျွန်တော်ရဲ့ဒီနေ့ tutorial ဒီလောက်ပါပဲအဲ့တော့လူကြီးမျိုးအကျိုးရှိတယ်တခုခုသိသွားရဆိုလို့ရှိရင်ကျွန်တော် video လေးကို like and share လုပ်ပေးလို့ရပါတယ်နောက်ထပ် tutorial အများကြီးကြည့်ချင်တယ်ဆိုလို့ရှိရင်လည်း comment ထဲမှာဝင်မှန်းသွားပေးလို့ရပါတယ်နောက်ပြီးကျွန်တော်ရဲ့ YouTube channel ကိုလည်း subscribe note လုပ်ထားပေးပါအားလုံးကျေးဇူးတင်ပါတယ် good luck see you